တိတ်တုံညာနှစ်ခုဆစ်ဆင်ရင်းတဲ့အတူမြို့တိုင်းတိုက်ပွဲတွေကိုအချိန်ဟုန်မြင့်ပြီးဆက်လက်ဆောင်ရွက်သွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမ်ဒတ်ဒူဝါလရှိလာကပြောပါရယ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အင်္ဂါနေ့ကလို့တဲ့35ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးမှာ NUG ယာယီတမ်ဒတ်ဒူဝါလရှိလာကဖွင့်မိတ်ခွန်းထဲမှာထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ် The Senate Constitution ရဲ့အောင်မြင်မှုဟာဒီဒွေပြပကလူထုတရားလုံးကိုရောင်းချက်ကြောင်းချီမြင့်မဆုံးချီသူလင်းနိုင်ခဲ့တာကိုချစ်ချစ်ချာချာတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ဟာပူပေါင်းဆက်ဆံရေးတွေရဲ့အကျိုးကျေးဇူးကိုမျက်ဝါထင်ထင်မြင်တွေ့လဲရပြီဖြစ်တယ်လို့နွေဦးတော်လည်းကြီးမှာမြင့်မဆုံးတော့စစ်ကြေးမချုပ်ဘူးရေးတွေနိုင်တဲ့အချိန်ကိုရောက်လာပြီဖြစ်ပါတယ်ဆက်လက်ပြီးတော့ဥက္ကန်တော်လည်းစစ်မှာမဒီမြို့တင်းပြည်တင်းတဲ့ဘွယ်ချစ်သလိုက်ပြီးသလိုက်ဆက်လက်ချစ်တဲ့နိုင်ကြမယ်လို့ကျွန်တော်အနေနဲ့အထူးမျှော်လင့်ပါတယ်တေးတုံညာနှစ်ခုစစ်စင်ရင်မှာညီနောင်မဟာမိတ်တုံးဖက်နဲ့အတူမြို့သားညီညွတ်ရေးအစိုးရ NUG ရဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်ဖွဲ့တွေကလည်းမြို့တင်းတိုက်ပွဲတွေမှာပါဝင်တိုက်ခိုက်နေတယ်လို့ NUG ကဆိုပါတယ်ပြီးခဲ့တဲ့ရက်ဘိုက်ကစကိုင်းတိုက်အထက်ပိုင်းမှာရှိတဲ့ကောလင်းမြို့ကိုမဟာမိတ်ရင်းနဲ့အတူပြည်သူ့ကာကွယ်ရေးတပ်မတော် PDF တွေကဝင်ရောက်တိုက်ခိုက်ခဲ့ပြီးမြို့ကိုပါတိမ်းနိုင်ခဲ့တဲ့အတွက်ဒူဝါမြောက်ဂုံယူစရာဖြစ်စေတယ်လို့ NUG ရဲ့တပ်မတော်ကပြောပါတယ်နောက်ထပ်လည်းမြို့တင်းတိုက်ပွဲတွေဆင်နွှဲနိုင်လိမ့်မယ်လို့ယုံကြည်တယ်လို့ NUG ရဲ့တပ်မတော်ဒူဝါလရှိလာကပြောပါတယ်ကောလင်းမြို့တင်းတိုက်ပွဲလိုပဲဒေါ်လာကြီးထူးစစ်ကိုချင်းဟုန်နဲ့မှန်ချတဲ့နေရာတာကတော့ကလေးမျိုးနဲ့သမုမျိုးတို့ပဲဖြစ်ပါတယ်စစ်ရဲထုစစ်တွေနဲ့မျိုးသိန်းစစ်စင်ရဲတွေဟာဒီမိုနိုသဘောတရားလိုစင်ကာစင်ကာနဲ့ဆက်ပြီးတော့တိုးတက်လာလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီအောင်ပွဲတွေကိုကျွန်တော်တို့ဝမ်းမြောက်စွာကြိုဆိုလို့ဝမ်းနဲ့စွာအားစိတ်တူလို့ဆောင်ကြရမယ်လို့အထူးပြောကြားလိုပါတယ်တေးတုံညာနှစ်ခုစစ်စင်ရဲနဲ့စကိုင်းတိုင်းထက်ပိုင်းကမြို့တိုင်းတိုက်ပွဲတွေဟာနေဦးတော်လိုင်းရဲ့စစ်ရေးထိုးစစ်ကိုအချိန်ဟုန်ပြင်းပြင်းနဲ့ဥမော့စေခဲ့တယ်လို့မြို့တိုင်းတိုက်ပွဲကိုအခုလိုလှုပ်ရှားနိုင်တာကလည်းတော်လိုင်းရဲ့တပ်ဖွဲ့တွေရဲ့ညှဉ်းညွတ်မှုနဲ့ပူးပေါင်းပါဝင်မှုတွေကြောင့်ဖြစ်တယ်လို့အန်ယူဂျီယာယီတမဒဒူဝါလရှိလာကဆက်ပြောပါရယ်နေဦးတော်လိုင်းရဲ့ကလာအတွင်းမှာအကြီးကျယ်ဆုံးသောမြို့တိုင်းစစ်စင်ရေးတွေကိုအချိန်ကာမဆိုင်ပဲထိုးစစ်တိုက်ခိုက်နိုင်တာဟာမဟာမိတ်အင်အားစုတွေရဲ့ဥဆောင်မှုနဲ့ဒေါ်လာကြီးတပ်ဖွဲ့တွေရဲ့ညီညွတ်တော်ဥပပေါင်းပါဝင်မှုတို့ကြောင့်ဖြစ်တယ်လို့ယုံကြည်ပါတယ်။ဒါ့အပြင်သူတိတ်စွာကျူတင်ပြင်ဆင်နိုင်စွန့်ရှိတဲ့စည်ရည်စွန့်ရည်ကိုစနစ်တကျတည်ဆောက်ထားနိုင်လို့ဆိုတာကိုမမေ့မလျော့သတိချက်စေချင်ပါတယ်။ဒါ့အပြင်ဒေါ်လာကြီးရဲ့ညီညွတ်ရေးဆွမ်းနွားကိုမြင့်နိုင်သမျှမြင့်တက်ထားကြဖို့အချိုးလိုအပ်ကြောင်းပြောချင်ပါလေညီနောင်မဟာမိတ်တုံးဖွဲ့ရဲ့တေတုံညာနှစ်ခုစစ်စီရေးစတင်ခဲ့တဲ့အော်တိုဘာလ28ရက်နေ့ကစပြီးနိုဝင်ဘာ9ရက်နေ့အထိစစ်ကောင်စီတပ်စခန်းပေါင်း128ခုကိုတိမ်ပိုက်ထားခဲ့ပြီလို့ညီနောင်မဟာမိတ်တုံးဖွဲ့ကပြောပါရယ်လက်ရှိတိုက်ပွဲတွေကိုညီနောင်မဟာမိတ်တုံးဖွဲ့နဲ့အတူတကွဆက်လက်လှုပ်ဆောင်နေပြီးတတ်မှတ်ထားတဲ့စစ်ရေးပြစ်မှတ်တွေကိုလည်းဆက်လက်တိုက်ခိုက်သွားမယ်လို့ညီနောင်မဟာမိတ်တုံးဖွဲ့ကထုတ်ပြန်ထားပါရယ်ညီနောင်မဟာမိတ်တုံးဖွဲ့ဖြစ်တဲ့ကိုကန့်တက်မတော် MNDAA တအောင်မျိုးသားလုံးမြတ်ရေးတက်မတော် TNLA နဲ့ရခိုင်တက်တော် AA တို့ကစစ်အာဏာရှင်အမြင့်ပြည့်ရေးအွန်လိုင်းလောက်ကစားလိမ်လည်မှုပပျောက်ရေးအပါအဝင်ရည်ရွယ်ချက်5ချက်နဲ့2029စစ်စီရေးကိုစတင်လိုက်တာလို့ပြောဆိုထားပါတယ်